င်ကကုလေးတာလှမ်းပြနော်ဆိုင်ဘောင်းမှာငါတို့ထိုင်ကြတာပေါ့ဘယ်နေတယ်ရောဆိုင်ရှိတော့နော်ငါဆိုင်ထဲရောက်သွားပြီလေဆိုင်မှာဝယ်ပလိုက်မှာတည့်ရစာပေါ့ဆိုင်ကဘာလဲဟွန်းတော့ပြန်ချလိုက်ပြန်တက်လိုက်အဲ့လိုလုံးလုံးနေရအမိုင်ကရင်ွေးပြန်မလာဘူးလားရင်ွေးရင်ွေးအကောင်လေးတိုင်းမင်းထိုးနေလို့လို့ရင်ွေးလေးလဲပြပါဆိုရင်ွေးပြန်ရမလားမလေးကင်တီတာမင်္ဂလာပါလိုင်းကတော်တော်မကောင်းတာပါရှင်အမေလာအနီလာအနာမအနီကိုရင်ွေးလေးချစ်မမရန်နေလာနေတဲ့ကဲကိုညမလေးရိုးစ်မြမလေးသမီးလေးတားလို့ပေါ်ခါရမြမလေးမင်္ဂလာပါရှင်မြမလေးမြမလေးကိုလံဘီယာမြလေးပြခိုင်းလိုက်တယ်လေအမကလေးတွေကိုလံဘီယာမြလေးမကြိုက်ဘူးလားအဲ့ဒါလေခရောင်းလေးချစ်စရာလေးကိုအဲ့ဒါလေးကတော့သမီးလက်နဲ့ဆိုလိုက်မှာသမီးကတည်တည်တွယ်လေးအဲ့လိုဆိုအမအဲ့ဒါထွက်တယ်ဟောသမီးကိုအရင်ပြလိုက်ဆိုပြီးတော့ပြထားတာသမီးလက်နဲ့ဆိုလိုက်မှာဖရောင်းလေးမင်းနေအများကြီးတက်ပါစေတဲ့ဟုတ်ညီမလေးရဲ့အဲ့လိုမျိုးကိုဟိုကဖြစ်ရမလို့ဖြစ်နေပြီမဟုတ်လို့ရှိရင်လိုင်းကမကောင်းတော့လို့မင်္ဂလာပါညီမလေးတို့မင်္ဂလာပါရှင်ဝင်းရမေးပါအောင်แชร์ပေးပါအောင်เนาะแชร์ပေးဝင်းရထားတဲ့သူတွေကိုလည်းအမလေးလက်ဆောင်တွေထည့်ပေးမှာမို့လို့ပါလက်ဆောင်တွေထည့်ပေးမှာမို့လို့ပါရှင်ညီမလေးချစ်စရာလေးကွဲဒါလေး24သိန်းကွဲကိုအမ23သိန်းနဲ့ပေးထားတာဒါလေး24သိန်းခွဲကိုအမ23သိန်းနဲ့ပေးထားတာကိုလံဘီယာမြစစ်ချက်တောင်ပါပြီးသားနော်ဒါစစ်ချက်တောင်ထွက်ထားပြီးသားကိုလံဘီယာမြ23သိန်းနဲ့ပေးထားတယ်ဒါလေးလှလိုက်တာဘတ်နဲ့တစ်ချက်ပြအောင်မယ်သမီးတယောက်ခဏလားအခုမှလွင့်လာလာတယ်မဟုတ်ဘူးညီမလေးတနေကုန်မယ်အမလေးကြားလိုက်တက်လိုက်အဲ့လိုဖြစ်နေတာဒီမှာကြည့်အရန်လှတော့ကိုလံဘီယာမြလေး23သိန်းနဲ့ယူပါဒါလေးကိုလက်တိုင်းကတော့7နှစ်73လောက်ရှိမယ်ထင်တယ်လက်တိုင်းလေးကဒါလေး23သိန်းနဲ့ယူပါအရန်လာတာနော်စစ်ချက်ပါထွက်ထားပြီးသားကိုလံဘီယာဇမ်ဘီယာမဟုတ်ဘူးကိုလံဘီယာမြမလေးရှယ်ပေးပါအောင်နော်ညီမလေးတို့ရှင်တွေတော့လာဘာလို့လဲချိုးရတယ်မင်းတို့ကတော့တန်ပါကြီးနဲ့ဟာအဲ့ဖိုင်တော့မရောက်လာညာဟုတ်လားဘယ်လိုကြီးတော့အဲကျမတို့ဆိုင်မှာဆယ်လီရှိတယ်ဆယ်လီတွေရှိတယ်ကျမတို့ဆိုင်မှာအဲတခါတည်းသမီးရဲ့ Viber မှာတင်တာချင်းငွေလုပ်ငန်းမလုပ်ပါဆိုပြီးတော့ Viber မှာ profile Viber profile တင်တာချင်းငွေလုပ်ငန်းမလုပ်ပါလို့ဆိုပြီးတော့အကောလူလေးနဲ့တအားဆိုးလာလေတိလာအဲ့လူလေးနေကြမလို့တအားဒုက္ခရောက်တာနော်လူတွေကလည်းလေအဲ့လိုအွန်လိုင်းပေါ်နေချင်းငွေလုပ်ငန်းဘာညာတာရကပြောလို့ရှိရင်သွားချီးကြတယ်ဟိုကသူ့ကိုဖောင်မိုးဆိုပြီး3သိန်းလောက်ရင်တောင်းမလိုက်တယ်တိလာအဖတ်တာလိန်နာပဲလေတကယ်တော့လိန်နာပဲဘ
ော့ချီးမယ်ပေါ့ကွာအရင်ဆုံးဖောင်ကြီးပေါ့ဖောင်ကြီးဆိုပြီးတော့မှအဲ့လိုနှစ်သိန်းသုံးသိန်းတောင်းမလိုက်တာပြီးသူတို့ကအဲ့ဒီဖောင်ကြီးမတောင်းခင်မှာအချက်လက်တွေအကုန်ယူထားရနော်ဖောင်ကြီးမတောင်းခင်မှာကိုယ့်ရဲ့မှတ်ပုံတွေနံပါတ်မွေးစင်းရင်အိမ်တော်စုစင်းရင်အဲ့ဒါတွေအကုန်လုံးသိချာသိမကြိုက်လို့ချင်းမမအော်ရတယ်ညီမလေးမမကြောင့်အစ်စ်ထွက်လာတော့ညီမလေးကိုပြေးပြီးတတိယလိုက်လို့အဲ့လိုမွေးစင်းရင်အိမ်တော်စုစင်းရင်ဘာညာတာရကလိုအပ်တဲ့အချက်လက်ဖုန်းနံပါတ်ဒီလားအဲ့ဒါကြီးအကုန်လုံးကိုသူအချက်လက်အရင်တောင်းတာတောင်းပြီးတော့ကိုယ့်ရဲ့အချက်လက်တွေကိုကိုကအကုန်ပေးပြီးသွားပြီဆိုမှဖောင်ကြီးဘယ်လောက်ပေးရမယ်ဆိုပြီးသူတို့ကတောင်းပလိုက်တာတောင်းလိုက်လို့ကိုကအမှဖောင်ကြီးပေးပြီမပေးလို့ရှိရင်အဲ့ဒီအချက်လက်တွေနဲ့သူတို့ကဟိုဗာလဲဘယ်လိုလူလိမ်ပုံစံသူတို့ပြန်လုပ်တာနော်အဲ့လိုတွေလုပ်တာတနေ့တော့အများကြီးဝယ်ပြစ်နိုင်ရမယ်ဒါပေါ့ညီမလေးဝယ်နိုင်မှာဝယ်နိုင်မှာနော်မဆုချစ်တဲ့တဲ့ကျေးဇူးများတင်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ရှင်ဟိုင်းမာရှင်ဟိုင်းမာရှင်အခုကတော့မန်လေးမြန်ပြန်ရမလားပေါ့နော်အခုကတော့နည်းနည်းရမယ်ထင်တယ်အခုကတော့နည်းနည်းရတယ်ထင်တယ်နော်ဟိုင်းမာရှင်ဒါဆိုရင်ဆော့ဆော့ကမေးနေတယ်လန့်နေလေအဲ့ line ကြွားလို့အဲ့အမှလည်းဘယ်ရောက်သွားလဲမသိအဲ့မမလည်းဟုတ်တယ် line ကမကောင်းသူပြောရယ်လေ line ကမရဘူးဖြစ်နေတာမမတို့ရေမင်္ဂလာပါရှင်ကိုလည်းတစ်ဖက်နဲ့ညနေလာပြီဆိုတော့ခဏတစ်ဖက်ပဲလွှင့်ပြီးနားတော့မှာတကယ်ခဏတစ်ဖက်ပဲလွှင့်ပြီးနားတော့မှာအခုကကြတော့ဝက်ရှင်းနေပြတ်တက်လာကဲဝက်ရှင်းနေပြတ်တက်ဆိုလဲလာရအခုကတော့လူနည်းနည်းလေးခဏပြန်ဆောင်ပြီးတော့ line လေးတွေကြကြတာပေါ့လူနည်းနည်းဆောင်လိုက်ပြီးပါရင် line ကကြကြတော့ပေါ့ပြုံပြုံမင်္ဂလာပါရှင်မင်္ဂလာပါရှင် hello it's me pilot to meစားမထောက်ပဲဒီဘယ်မှာလုံးထောက်ပဲဒီလွဲတာနော်အကုန်လွဲကြတာဟေးစားမယ်ရောတနော်အင်းငိုက်နေရလားတွေ့လားမလေးချက်ချင်းကြပါဝိုင်းလေကြာပါကြာပါချက်ချင်းဘာမှကိုဘာမှကိုမရဒီနေ့လိုင်းอ่ะအိတ်တောင်ငိုက်တယ်မမဟုတ်တယ်လို့ညီမလေးဟုတ်တယ်ဒီနေ့လိုင်းอ่ะဘလုံးမောင်းမရတာဒါမဲ့မစိုးပါဘူးเนาะဒါတော့လိုင်းနေမရရဲ့ကြားနေတော့မှပဲအဲ့လိုဝင်းရဲ့မေးကြတယ်အားပေးကြတယ်အဲ့အတွက်ကြောင့်တော့ကိုကကျေးဇူးတင်နေတာတကယ်တော့လိုင်းอ่ะဘလုံးမောင်းကိုမရတော့တာကိုကလည်းရန်လည်းမဖြစ်ပြတတ်ဘူးကွယ် viewer များအောင်ဆိုပြီးတော့ Violet Lavender တဲ့ဟိုင်းမရှင်မင်္ဂလာပါမင်္ဂလာပါရှင်မင်္ဂလာပါရှင်ရိုလမ်လမ်တူနော်ဟယ်လိုမင်္ဂလာပါမင်္ဂလာပါရှင်မင်္ဂလာပါရှင်မင်္ဂလာပါရှင်ဆူမူညိုမင်္ဂလာပါโอ้ๆดูบาเพี้ยนเลยเนี่ยทวินนี่มะซ้าตัวนี้ใช่ล่ะใช่อ๋อใช่ใช่ดูมะซ้าตะมี่มะซ้ามะซ้าว่ะอันนั้นไม่ใจอ๋ออันนั้นไม่ใจลูกตะมี่เบน้ามาชื่อเนี่ยลูกอ่ะอันนั้นลงว่าไม่ใจลูกตูซ้าให้บลูซ้าแล้วเมจิได้
နှာခေါင်းဒီလိုပိတ်ပြီးဒူးရင်းစီကိုဒီလိုထည့်တာအရသာကိုကြိုက်တယ်နှက်ကိုမကြိုက်လို့အဲ့လိုစားတာညီမလေးမေသူစာညီမလေးရေမင်္ဂလာပါမလေးကိုညီမလေးညီမလေးမင်္ဂလာပါရှင်လိုင်းနေရလုံးဝမကောင်းနဲ့ညီမလေးရဲ့အဲ့ဒါကိုအမပေတွေ့ပြီးထိုင်နေရဧပြီနေ့မမမင်္ဂလာပါရှင်မင်္ဂလာပါမမပေတွေ့ပြီးတော့ထိုင်နေရညီမလေးမေသူစာဟိုဟာညာကျိုးပို့ပြီးဝိုင်လာဘုရားတေဘုရားတေနော်မင်္ဂလာပါရှင်ကြည်နေကြည်နေနေကိုကြကြဝါလားကြည်ကြလေးအဲ့လိုဖြစ်နေတာဒါလေးအမှန်တော့လေတကယ်အရန်ကိုလံဘီယာအောင်မလေးအရန်တန်တန်လေးပြေးထားတော့ဘာဖြစ်လို့ပိုင်ရှင်မတွေ့သေးတာလဲဆိုတော့စဉ်းစားလို့ကိုမင်းရအောင်သိလားနော်ဒီဟာကိုလေပိုင်ရှင်ဘာဖြစ်လို့24သိန်းခွဲကို23သိန်းနဲ့ပြေးထားထားတာကိုဘာလို့ပိုင်ရှင်မတွေ့သေးလဲဆိုတော့စဉ်းစားလို့မင်းရအောင်ရန်နာတွေကလည်းလေသူပိုင်ရှင်တွေသူစောင့်နာလားမသိဘူးဆူဆူဗရမရတဆဆူပြရဲဈေးမေးလိုက်တယ်ကိုလျှောက်ပေးလိုက်တယ်ယူသွားတယ်ကဲအဲ့လိုမျိုးအရန်လာနေတော့ကိုညမလေးတဲ့မမမြမြမင်္ဂလာပါမမရေအဲ့လိုရေနာတွေကလည်းပိုင်ရှင်တွေရှိတာနော်တခါကျကိုကလေအရန်နေလျှော့ပေးပေးမယ်လေသူပိုင်ရှင်မဟုတ်ရင်မယူဖြစ်ဘူးပဲအဲ့လိုမျိုးค่าเหรอค่าเหรอยังโชว์อีกค่าเนี่ยหูซะซะซาจนโชว์เลยนี่だแม้พี่เองจะได้มั้ยเนี่ยค่าตะตะเลยจังเนี่ยแม่เนี่ยไม่ด้้วยหรอเปียมาลิเมดูซาจีนได้ล่ะသမီးရဖြစ်มาเออသမီးရဖြစ်มาတဲ့แกไจ่ดาล่ะညီမလေးသမီးရဖြစ်มาတဲ့ तू ညံโจอยู่ดาล่ะလေเอ๊ะလေဟဲ့လာเอ๊ะจันไตอ่ะสวยดาညီမလေးล่ะเอ23လေးเนี่ยมะมา24เต็งกว่า23เนี่ยไปท่าดาพี่ดีอ่ะလေแกตมี้ไจ่ล่ะလက်ต้ายโหดาလက်ต้ายอ่ะ7 23ลောက်ရှိมั้ยလက်ต้ายนี่แหละတစ်ချက်စစ်ล่ะလက်တိုင်းမှာကွက်တီဖြစ်နေတော့တမိဟာပဲတမိဟာဖြစ်มาတယ်ချစ်စရာလေးလက်တိုင်းလေးက7လက်တိုင်းက7ဒါလက်တိုင်း7ကိုလံဘီယာလေးဒါဇမ်ဘီယာတော့မဟုတ်ဘူးကိုလံဘီယာလေးကိုလံဘီယာလေးချစ်စရာလေးချစ်စရာလေးအဲ့လိုတသေးချစ်ချစ်လေးနဲ့လေနန်းဆန်နေရောပဲဒါလေးမှကြည့်ကြည့်လိုက်ဒါလေးကိုလံဘီယာနဲ့စစ်ချက်ပါရှိပြီးသားနော်လက်တိုင်းကโอเคလို့ကတော့မနေ့ပြန်တော့ဆိုင်ပိတ်တယ်တပတ်ခါကိုပို့ပေးလို့ရပြီတကယ်တကယ်ဒါလေးက24သိန်းခွဲလေးခေညီမလေးမိသူသားကိုညီမဆိုရင်တော့23သိန်းကိုကိုညီမဆိုရင်ချစ်တော်အားဖြင့်2000ထက်လျှော့ပေးလိုက်မယ်ကိုညီမလေးကတော့အဲဆိုအများကြီးလဲဝယ်တယ်တောက်လျှောက်ကိုညာကျိုးလေးလဲရှိထားတယ်အဲ့လိုဆိုတော့22သိန်း8000နဲ့ပဲယူလိုက်တော့ကိုညမဆိုရင်တော့ရှယ်ရှယ်တကယ်ရှယ်လျှော့တာနော်22သိန်း8000စမီဟာနေမှာဆိုရင်တော့စမီ22ရှစ်နဲ့သာယူလိုက်တော့စမီဟာဆိုရင်တော့လက်တိုင်းက7လက်တိုင်းက7လိုအပ်ရင်မမကလက်တိုင်းနှစ်ဆိုင်ပြင်ပေးမယ်တော်တော်ပိန်သွားရင်တော့ညီမလေးချစ်စရာလေးတဲ့နှစ်လုံးအားပေးနေရတော့မမတနာကျေးဇူးများတင်ပါတယ်မသူဒီနှစ်လအတွင်းမှာတော့နှစ်လတော့မဟုတ်နှစ်လကျော်ပေါ့နှစ်လကျော်မှာပေါင်30လောက်တော့ကျသွားတယ်မမအောင်30လောက်တော့ကျသွားတယ်မင်းတို့ကပြင်စကားလေးပြင်ရမှာဆိုတော့လေမင်းတို့ဝေးရအောင်ချထားတာကို့ကိုကြည့်ရသူတွေကဝဝတုတ်တုတ်နဲ့ကြည့်နေရမှာဆိုလို့စကားရဲ့မှာလေကဲစမီးဟာဆိုတော့22ရှစ်နဲ့သာယူလာတယ်လို့ချက်ပေါက်မှာပြောပေးလိုက်လက်တိုင်းသေးနေတယ်လက်တိုင်းကဘလောက်တော့တမိလက်တိုင်းပြောလိုအပ်လို့ရှင့်မမလက်တိုင်းကိုလုတ်ပေးမယ်လက်တိုင်းကဘလောက်လဲလက်တိုင်းလေးကဘလောက်လဲလက်တိုင်းလေးကဘလောက်လဲဒါကလက်တိုင်း7 23 1415လောက်ထိပြင်လို့ရတယ်ဟုတ်တယ်လက်တိုင်း7 23 14 15လောက်ထိပြင်လို့ရတယ်လက်တိုင်းလေးတစ်ချက်ပြောကြည့်ပေးမမအောင်မမကဒီနေ့တနေ့ကုန်ခရက်ရိုက်နေတာမ
မမအကောင့်ကြီးကနေနေပြီးတော့မမရဲ့ဟို sign page ကိုလည်းမမ crop post တွဲလို့မရဘူးတွဲရင်လည်းပို့ထိတယ်ဒီဟာကလည်းလုံးဝဝင်ကြီးမှသာတည်ရတဲ့အာပဲဖြစ်သွားရလုံးဝ line မတက်ဘူးဒါမဲ့တော့ဒီလောက် line မရှိပေမဲ့လည်းအားပေးကြလို့ကျေးဇူးများရတင်ပါတယ်မလေးလက်တိုင်းလေးပြောပေးမမမမစစ်ကြည့်ပေးမယ်လက်တိုင်းအောင်နော်လက်စစ်ကြည့်ပေးမယ်နာဆာ23000ကိုလံဘီယာမြန်းနေနော်ဖူဖူဖူရဟမ်လက်တိုင်း15ဟဲ့15ဆိုရတယ်တမီ15ဆိုရတယ်ဒါစနစ်လေး3 site ကပြင်လို့ရတယ်3 site ပြင်လို့ရတယ်စနစ်ဆိုမယ်စနစ်တောင်နည်းနည်းကြော်သေးတယ်တမီရဲ့15ရတယ်15ရတယ်ညီမလေး15ရတယ်တကယ်ပြောတာ15ရတယ်ယူပဲမှန်ညီမလေးယူပဲမြင်ကျင်တယ်တကယ်တကယ်လက်တိုင်း15ရတယ်မမပြောသလိုလေစောစောတုန်းကလက်တိုင်းက12ဆိုရင်ပဲသူက12ခွဲလောက်ကိုဖြစ်နေတာအခုမမပြရမယ်12ခွဲလောက်ကိုဖြစ်နေတာဆိုတော့အဲ12ခွဲလောက်ကိုဖြစ်နေတာဒီမှာ12ခွဲလောက်ကိုဖြစ်နေတာ15ရတယ်28ကိုညမလေးမို့လို့ကိုညမလေးစီမှာများတယ်ညာကျိုးတွေလည်းရှိနေလို့အာမမဒါ ਉਹ 24သိန်းခွဲကနေ22သိန်း800နဲ့တမင်တကာပေးထားတာကဲဘယ်လိုလဲစိတ်ဝင်စားလားသူ့ရဲ့စစ်ချက်လေးတောင်ရှိသေးရနော်စစ်ချက်တမီစစ်ချက်ခဏသွားယူလိုက်မြန်လားဟိုပုံထဲမှာစစ်ချက်ပုံထဲမှာတစ်ချက်သွားယူလိုက်ကိုလံဘီယာနော်ကိုလံဘီယာအဲ့ဒါကြောင့်မလို့မမဒါတော့တိုက်တော့နေတာကိုလံဘီယာလေးနဲ့ချစ်စရာလေး22သိန်း800လက်တိုင်းက15 okay လက်တိုင်း okay စစ်ချက်ကလည်းရှိပြီးသားအမပုံမှန်ဆို23သိန်းနဲ့တောင်ပေးထားတာဒီဟာနေ့လယ်တည်းကမမဒါကိုရောင်းတာအဲ့ဒါကိုတော့ရဲတနာပစ္စည်းကလည်းသူ့ပိုင်ရှင်သူစောင့်တာလားမသိဘူးတကယ်လုံးဝဒါကိုမထွက်တာဖတ်တဲ့ချက်ပြပေးမယ်သမီးခဏလေးလားဖလေးရစ်ချက်ပြပေးမယ်မမလက်တိုင်းက14ရှိတယ်နော်ဒီမကြည့်လက်တိုင်း14ဝိလို့ရတယ်တွေ့လားလက်တိုင်း14ရတယ်လက်တိုင်း15 AC ရတယ်လက်တိုင်း15 AC ရတယ်ဒီမှာ natural A ဒီမှာဒီဘက်မှာပြလိုက်ဒီမှာနော် natural amara columbia natural diamond တွေ့လားစစ်ချက်တောင်ထွက်ထားပြီးသားညီမလေးစိတ်ကူးမမားနဲ့เนาะပိုင်ရှင်လေးเนาะဒါလေးကြိုက်တယ်ဆိုရင်22ရှင်းနဲ့သာယူဒါလေး22ရှင်းနဲ့သာယူပုံမှန်က24သိန်းခွဲအမရောင်းတာ24သိန်းခွဲဒီမှာအဲ့ဒါကိုနောက်ဆုံး23သိန်းနဲ့ပေးမယ်ဆိုပြီးလောက်ထားတာเนาะဒီနေ့ကတော့မ23သိန်းနဲ့ပေးမယ်ဆိုပြီးလောက်ထားညီမလေးမဟုတ်လို့မမ2000တက်လျှော့ပေးတာစစ်ချက်ကလည်းထွက်ထားပြီးသားစစ်ချက်လည်းထွက်ထားပြီးသားညီမလေးစစ်ချက်ဖို့လည်းထပ်ပေးစရာမလိုဘူးအမကတခါတည်းထည့်ပေးတာဒီမှာကဲအဲ့တော့ဘသူပဲယူယူကွာသူပဲယူယူပိုင်ရှင်နေပိုင်ရှင်နေပိုင်ရှင်နေထွက်ခဲ့တော့ပိုင်ရှင်နေထွက်ခဲ့တော့နော်လက်တိုင်း15ရတယ်လက်တိုင်း15ရတယ်ပြင်ပေးလို့လည်းရတယ်15လည်းဝတ်လို့ရတယ်ဘာလို့မမလက်တိုင်းဆိုရင်14မမလက်တိုင်း14ရှိတယ်အမလက်တိုင်း14ရှိတယ်ဒီမှာလက်တိုင်း15ရတယ်လက်တိုင်း14သမားဒီမှာလက်တိုင်း15ရတယ်ပြင်ပေးလို့ရတယ်မမ်မတွေ့တော့ပြန်ငါညမမမ်ပြောက်သွားလိုက်လားမသိဘူးချူမီငါချူမီငါအဲ့ညီမလေးမသိစားဆိုဘယ်နှမျိုးရှိနေပြီမမ်မသိတော့ဘူးဒါလျှောက်ပဲရဲနာရီရဲနာရီဇာဘွားတို့ပါစီညီမလေးရေဟဲ့လက်စလေးအလုံးနာတော့စောင့်နေရတဲ့နဲ့မမယူမယ်နော်တဲ့အဲတကယ်တကယ်ကွတ်တီပဲအဲ့ဒါသူ့ကိုနော်တကယ်ကွတ်တီပဲရည်ရထားတဲ့အတိုင်းပဲကြည့်အောင်ရည်ရထားတဲ့အတိုင်းပဲတကယ်သူ့ရဲ့လူပြောမလဲသူပိုင်ရှင်ကိုသူစောင့်တာညီမလေးတကယ်ပြောတာညီမလေးဒီဟာလေးကလေပိုင်ရှင်ကိုစောင့်တာကွက်တီပဲ
เนาะเจซุมยายติมาเดเยนาลีเวอาเปตวานิมาซาพี่รองาญิมาลีเยบัวเดดีแทดีแทปูโตโตพี่รอเยนาเยซาวาโตพี่ဝင်ลาบาซีဝင်ตอเยนาโกโจเปตอเยนากาวมะဖြစ်ပါซีเยนาชิยาเยนาลาเยนาริโอดีแทစိတ်တိုင်းจาเวซูซาเนเนตูริဖြစ်ပါซีလို့မမကဆူတောင်းပေးပါတယ်တကယ်เจซุมยายติมาเดญิมาลีဒီမှာကြည့်စစ်ချက်တောင်ထွက်ထားပြီးသားဟုတ်ပါသူအလုံးနာတော့စောင့်ရလားမသိဘူးလေသူပြောနေတာနော်တကယ်ကျေးဇူးများတင်ပါတယ်ရှင်ညီမလေး22သိန်း7000နဲ့အဇီးကလည်းရှော့ပေးလိုက်ရသေးရဲ့နော်ဇီးကလည်းရှော့ပေးလိုက်ရသေးတယ်23နဲ့တော့ရတာမှပဲလေအတောက်လျှောက်ကိုအမနော်24သိန်းခွဲကို22သိန်း7000နဲ့ညီမလေးမို့လို့ဇီးလေးလည်းရှော့ပေးလိုက်ရင်းနဲ့ကိုကြည့်အောင်ကဲတကယ်ပိုင်ရှင်ပိုင်ရှင်ကတော့ပိုင်ရှင်ပါပဲရှင်ကဲပေးလိုက်ပါပြီညီမလေးကျေးဇူးများတင်ပါတယ်တပည့်လေးရောအမတကယ်ဆိုးအောင်သွားပြီအဲ့ဒါလေးတကယ်ကွက်တီပဲလိုင်းကောင်းတဲ့ကြာအပေးလို့သူကျေးဇူးတင်တာပါတဲ့ဟုတ်တယ်လို့တကယ်ကျေးဇူးများရင်တင်တာပါလို့ဘာရှာလဲမိုင်ဘာလို့လဲဘာရှာလဲလက်တူလာလက်ရှိလာမိုင်ပြောကြည့်လေပြောဟမ်အဲ့ဒါကိုလေထပ်ပြီးတော့ဗရမားနေတာလေးနဲ့လဲထပ်ထုတ်အောင်မယ်ဒီလားအဲ့ဒါလေးပုံပြခါရက်ပြီးမိုင်ပုံပြခါရက်ပြီးရင်မင်းတို့ဒီနေ့ပြင်လာလှတဲ့တဲ့ကျေးဇူးများတင်ပါတယ်ရှင်အဲ့တော့ဘာလေးအထက်ပြပေးရမလဲမင်းတို့ခဏနေတော့ live တင်လိုက်တော့မယ်သိလားအဲ့ဆိုတနေ့ကုန် line อ่ะမကောင်းတာတော့မင်းတို့အကြောတင်းပြီးလွှင့်နေတာတကယ်အကြောတင်းပြီးပစ်တီပြီးလွှင့်နေတာအဲ့တော့ကြီးစင်တာလေးရှိရင်လည်းပြောပေးပါဦး22သိန်း7000နဲ့ပေးလိုက်တာလို့သမီးရဲ့22သိန်း7000နဲ့ပေးလိုက်တာပါရှင်ပေးရစနဲ့ပြပါစီတဲ့ကျေးဇူးများတင်ပါတယ်ညီမလေးအမြဲတမ်းဝေအားပေးတယ်ငါညီမလေးတကယ်ကျေးဇူးများတင်တယ်မမမေ့ရဖြစ်နေဒါ VIP plus 1 VIP ရောမှ plus 1တောက်လျှောက်ကိုဒါအားပေးတာမဟုတ်လို့ပြည့်လေမမောက်လေတခုခုညီတော့အားဖြစ်အကြောတင်လို့တဲ့ချစ်မအနိုင်ရတော့ဟုတ်တယ်လို့အကြောတင်လို့အမောက်တခုလေးကူညီပေးပါအောင်ညီမလေးတို့အပန်းမကြီးလို့ရှင်လေပစ္စည်းလေးတွေဝယ်ထားတဲ့ညီမလေးတွေကမမစီကနေပြီးတော့ဝယ်ထားတဲ့ပစ္စည်းလေးတွေကိုညီမလေးတို့ဝယ်ထားတဲ့ပုံလှန့်လှလေးတွေရိုက်ပြီးတော့မမရဲ့ page ရဲ့ review နေရာလေးမှာလေအဲ့လိုပေါ့နော်ဝယ်ရတာလေးတွေအဆင်ပြေတဲ့အကြောင်းလေးတွေဒါမှမဟုတ်လေအခက်အခဲတစ်ခုရှိရဆိုလဲရှိတယ်ဆိုတဲ့ဟာလေးကမမကိုရေးပေးပါလားမမ page ကနေနေတဲ့ခါကျတော့အဲ့လိုတွေပြန်ရေးပေးမှာပဲမမြန်နေတာနေပြန်စိမ့်မှာတဲ့မမရဲ့ page ကိုကင်မေးရလို့ပြောတာမဟုတ်လို့ရှိရင်က review ဟုတ်တယ် review ရေးပေးမှာပဲအဲ့လိုမြန်မြန်ပြန်စိမ့်မှာမဟုတ်လို့ရှိရင်မတော့အနည်းဆုံး6လတစ်နှစ်လောက်စောင့်ရမှာ6လ8လလောက်စောင့်ရမှာတချို့ဟာဆိုတစ်နှစ်လောက်ကြာတယ်တစ်နှစ်လောက်ကြာတယ်အဲ့လိုမျိုးတွေဖြစ်တာတဲ့မမကိုအဲ့ဒါနည်းနည်းလေးကူညီပေးပါအောင်နော်ညီမလေးတို့အဆင်ပြေမှာပါနော်အဲ့ရ review လေးတွေတစ်ချက် review လေးတွေရေးပေးပါလို့ဟဲ့ဤစိတ်ဆောင်တဲ့ပလက်လန်ဤစိတ်ဆောင်တဲ့ပလက်တန်ချော်လဲမူးမိတော်တော်ဤလို့အဲ့တော့ကြီးကျင်တာလေးရှိရင်လည်းပြောပြပါအောင်နော်လူကတော့မများပဲနဲ့ဟိုတကယ်ကိုမေတ္တာစိတ်နဲ့ခွန်အားပေးပြီးတော့မအားပေးကြတဲ့ယောက်ချင်းစီကိုလည်းတကယ်ကျေးဇူးများရင်တင်ပါတယ် line တက်တိုင်းနဲ့မမ live လွှင့်တာနဲ့တိုးတယ်မမတစ်ချိန်လုံး line တက်နေလို့ဒီနေ့ကဒီနေ့ကမမအချိန်လုံး line တက်နေလို့အားကြောင်မလို့အော်ဝင်းရံသူတွေရေးပေးလို့ရတာပေါ့အဓိကကဝင်းရံနဲ့သူပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ် page မှာ review လေးတွေဖြစ်အဲ review လာရေးပေးတဲ့သူတွေကိုတမီးတို့လက်ဆောင်တွေပေးဖို့ပြင်နော်အဲ review လာရေးပေးတဲ့သူလေးတွေကိုလည်းလက်ဆောင်တွေပေးမယ်ချစ်တယ်နော်တဲ့ကျေးဇူးများတင်ပါတယ်ဘိုင်းဆိုအောက်ပိုင်ရှင်လေးကျေးဇူးများတင်ပါတယ်ရှင်သူရင်သီးစားလိုက်ရင်တွေးတောက်လိုက်လက်ဖက်တုပ်စားထားလိုက်နဲ့ဟုတ်နေပြီဘိုင်းတဲမှာတော့အဲ့တော့ကြီးကျင်တာလေးရှိရင်တော့ပြောပြပါအောင်မြတ်သူကိုကြည့်စင်တာလေးရှိရင်ပြောပြပါတကယ်လို့မရှိတော့ဘူးဆိုလို့ရှိရင်တော့မြတ်သူခဏနေပြီးရင်နားမယ်ပေါ့နော်အဲ့လိုလေးယူရထားလို့ပါသမီးရဒီကျိုးလေးတွေပြန်ထည့်ဒါဆိုရင်လေးလုံးစီကျိုးဒါလေးလုံးစီကျိုးအလှကြီးတဲ့လေးလုံးစီကျိုးအလှကြီးတွေပါရှင်စုမဟိုင်းမဟိုင်းမရှင်
ရှင်မင်းထူဘေးရဆုနေပြပါစီရှင်အမြတ်သူစကားလေးပြန်ကြည့်ရဖို့မျှော်နေရနော်တဲ့ညီမလေးပြန်ရိုက်မယ်နော်ပြန်ရိုက်မယ်အမလေးမရိုက်ဖက်နဲ့မနေနိုင်ဘူးတချို့ကကြဘာတချို့ကဘလို့တင်လဲဆိုတော့အဲဒီရန်သားလုပ်ငန်းလေးလုပ်နေတဲ့အိမ်တော်လေးကြာသွားတယ်ဆိုတဲ့အခါကျတော့ဘလို့ပြောမလဲအဲဒီအလူပညာလောက်ကြောက်ပြန်မန်းတယ်လေနော်ပတ်စံလေးအလောက်ရတာမဟုတ်ဘူးအဲ့လိုမျိုးဖြစ်တဲ့အခါကျတော့မလုပ်တော့ဘူးလို့ထင်တာအမှန်တော့မဟုတ်ဘူးတခါကျပတ်စံရသည်ဖြစ်စေမရသည်ဖြစ်စေကိုဝါသနာပါလို့ကိုစူးစမ်းခဲ့ရတဲ့အရာဖြစ်တဲ့အတွက်ကြောင့်အမကမစွန့်လွတ်နိုင်ဘူးအမပြန်လုပ်မှာဒါလေးကြောင့်ကတွေ့ဘူးတွေကရမ်းချစ်တာတဲ့ဟုတ်ကဲ့ပါရှင်အမစိတ်မမှုကျေးဇူးများတင်ပါတယ်အမစိတ်မမှုကျေးဇူးများတင်ပါတယ်ရှင်ဒါလေးကြည့်ချင်လဲရှင်တဲ့ကဲအီလိုင်းကျေးဇူးများတင်ပါတယ်ဝင်းဟန်ပေးနေတာကျေးဇူးများတင်ပါတယ်ရှင်အဲ့တော့တခါတလေကြာရင်မြတ်သူတို့ကကိုယ့်ရဲ့ဝါသနာကအလုံးနဲ့ဟိုကိုယ့်ရဲ့အသက်မွေးဝမ်းကြောင့်နဲ့ထပ်တူကြရလဲရှိမယ်ထပ်တူမကြရလဲရှိမယ်မြတ်သူဆိုလို့ရှိရင်မြတ်သူ73နှစ်လောက်ကဒီသေုပ်ဆောင်အလုံးကိုပဲလုပ်ခဲ့တာဆိုတဲ့အခါကျတော့ကိုကလုံးဝမစွန့်လွတ်နိုင်ဘူးအိမ်တော်ကြသွားလဲကိုယ့်ဘက်ကအိမ်တော်ကြလို့ကိုအမျိုးသားကိုဒီနေ့ကငကလေးတွေရောက်လို့တွားယူတာမမရဲတဲ့ကျင့်တတ်တော့ပဲတဲ့ကျေးဇူးများတင်ပါတယ်ညီမလေးမြတ်သူသားတကယ်ကျေးဇူးများတင်ပါတယ်ပလီမှာပြုံးကြည့်နေပြီပြုံးကြည့်နေပြီကိုမနော်ဒီလက်စွပ်လေးရောင်းရင်လည်းကြည်ကြည်လိုက်ကိုလံဘီယာလေးနဲ့ချစ်စရာလေးညီမလေးရဲ့တိလားဒါလေးလည်းရောင်းရင်ကြည်ကြည်လိုက်နော်အဲ့တော့မမကဘယ်လိုလဲဆိုတော့ကိုပါကိုတသက်လုံးကနှုပညာလို့ကို73နှစ်လောက်လုပ်ခဲ့တဲ့ဆိုပေမဲ့ဒီစီးပွားရေးဆိုတာမမတို့အသက်ကြီးလာတဲ့ခါမှာနှုပညာတမတော်တော်များများကျုံရတဲ့ခက်ခဲရပါလဲဆိုတော့အသက်ကြီးတော့မှဘာစီးပွားရေးလို့လို့ကမှန်မသိတိလားဒုက္ခတွေရောက်ရှိနေတဲ့အချိန်မှာမစုဆောင်မိအဲ့လိုမျိုးလေးတချို့တော်တော်များများဖြစ်တယ်ကိုမမဟုတ်ဘူးเนาะနမကြီးတချို့နမကြီးခဲ့တာတွေကြောက်ကြခဲ့တာတွေအဲ့လိုဇပုစိတ်ရံမမဟုတ်ဘူးအဲ့လိုဖြစ်တဲ့ခါကျတော့နုပညာလို့ဆိုတော့ဝါသနာအရာလုံးလို့ကောင်းမိမယ်အသက်မွေးဝမ်းကြောင်းအနေနဲ့ကြတော့လေဟိုအများကြီးရတဲ့ဟိုနေရာမျိုးမဟုတ်ဘူးပေါ့နော်အရန်နမကြီးနေတဲ့အကယ်ဒမီများရှင်တွေဖြစ်နေရဆိုတော့တမျိုးပေါ့မမတို့ဆိုလို့ရှိရင်ဇလန်းတွဲလေးပဲရိုက်တာဇလန်းတွဲရိုက်တဲ့ဇလန်းတွဲကိုကြည့်ပြီးတော့ချစ်ပေးတဲ့သူရှိတယ်ဒီလူအနည်းစုလေးပဲရှိတာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့အသက်မွေးဝမ်းကြောင်းအတွက်ကတခုထက်လို့ရမှာဆိုတဲ့ခါကျတော့အမအမျိုးသားနဲ့တိုင်ပင်ပြီးတော့ဒီလုပ်ငန်းကိုလုပ်ဖြစ်ပေမဲ့အမတေးအောင်မဆောင်ရရင်မနေနိုင်တာအမကလေအိမ်မှာဆိုလို့ရှိရင်တိလားအမဒီမှာနော်ဆိုင်မှာအမပါအမဆိုင်မှာအလုပ်တွေလုပ်နေတယ်ဆိုပေမဲ့အမရဲ့တငယ်ချင်းတွေမြားသူတို့တေးဥဆောင်ထားတဲ့ကားလေးတွေတက်လာတယ်သူတို့တေးဥဆောင်ထားတာလေးတွေသူတို့ရဲ့အနုပညာလေးတွေကိုတင်တာတွေ့လို့ရှိရင်လေအမလေဩသူတို့ကအလုပ်တွေလုပ်နေတယ်ငါအလုပ်မရှိကြိုင်မရှိအဲတိလားကိုကိုကိုအဲ့လိုတွေးတာငါအလုပ်ကြိုင်မရှိတော့ဘူးငါအသုံးမချတော့ဘူးသူများတွေမြားခုချင်းချင်းရိုက်နေတယ်ငါမရိုက်ရဘူးဆိုပြီးအမစိတ်ဓာတ်တွေကြအမရဲ့ဟာအဲ့လိုဖြစ်တာဘာလို့လဲဆိုတော့ခက်ခက်ခဲခဲနဲ့လေအမတိဆောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အမရဲ့နေရာသေးသေးလေးကိုလည်းအမရဟန်းတောင်မိုးထားတယ်။ပြီးတော့ကိုယ့်ရဲ့ဒီနေရာသေးသေးလေးကိုအားပေးပြီးချစ်ပြီးဝင်းရံပေးနေကြတဲ့သူတွေရဲ့မြစ်တာတွေကိုလည်းတောင်မိုးထားတယ်။အဲ့အတွက်ကြောင့်မလို့အမပြန်ကိုလုံးမှာမလုပ်ခင်းနဲ့ကိုမနေနိုင်တာ။ရောင်းကောင်းပါစေသမီးတဲ့ဟုတ်ကဲ့ပါရှင်မမရင်ကြီးကျေးဇူးများတင်ပါတယ်ရှင်။ကျေးဇူးများတင်ပါတယ်။စကားအများကြီးပြောမိသွားပြီကျေးဇူးများတင်ပါတယ်ရှင်။အဲ့တော့မမတို့ကြည့်ချင်တာလေးများရှိသေးလားရှင်မရှိဘူးဆိုရင်တော့မြတ်သူခဏလေးစောင့်ပြီးတော့ပေါ့နော်နားလိုက်တော့မလို့ပါကြည့်ချင်တာလေးရှိသေးရယ်ဆိုရင်တော့ပြောပြပါမရှိတော့ဆိုရင်တော့မြတ်သူနားလိုက်မလို့ပါရှင်မြတ်သူဒီနေ့ဇွဲကောင်းကောင်းနဲ့တဏီကုံကိုလေတဏီကုံကိုဝုံတိုင်းကျဲထားတာပါဘယ်လိုကျဲထားရလဲဆိုတော့ဒီမှာနေလိုက်ကောင်းကောင်းကောင်းငါရအောင်လွှင့်မယ်ဆိုပြီးတော့ဝုံတိုင်းပြီးကျဲထားဒီကျိုးလေးဖြုတ်ပေးပါလားရှင်နာရဲ့ရင်နာအကားလေးတွေချစ်သွားတယ်မမြတ်သူတဲ့ကျေးဇူးပါညီမလေးရေကျေးဇူးများတင်ပါတယ်ရှင်မနော်ဒီကျိုးလေးကဆုံးဆောင်မမပန်တာနဲ့ပြုံးနေနေလိုင်းကျသွားတာတိလားလိုင်းကျသွားတာလိုင်းကျသွားတာဒီဟာလေးကဒါလေးရမ်းရောင်းချင်တာပဲချော့ကလေး तू आ အတူအရှိအဲ့လိုပါတယ်အဂျက်ပါတယ်အဲ့လိုအတိုးလျှော့လေးပါတယ်အဲ့အတွက်ကြောင့်မလို့ဝေးရတာလေးလည်းအဆင်ပြေတယ်ရန်လာတော့အရှမ်းလာတော့အရှမ်းလာတော့အမလေးပုတ်တကိုကြွကုန်ပြီတော့ဟောဒီမှာပါရန်လာတော့ကျိုးလေးပါရှင်မန်ကတော့လုံးဝမတက်တော့ပါဘူးရှင်သူရဲ့တက်နဲ့မ
မကျင်းဘူးတို့တို့မနေ့ပြန်ဘာရှိရမဆီကန်တော်ဘူးရှိတယ်မနေ့ပြန်ပါနေလေဟုတ်ဘူးလေဒီနေ့ကနေ6ရက်နေ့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 ကဘာရှိလဲမသိဘူး6ရက်နေ့ဘာရှိလဲစဉ်းစားစမ်းဘာမှမရှိနေ့ပြန်လွှင့်ရအောင်နော်ဟုတ်ပါသိမချီ။အော်ဟုတ်သားပဲ။အေးဟုတ်သားပဲ။ဟုတ်တာမတော်မဲနေလဲ။ဟမ်။ဘယ်မဲ။ရော့။ဟုတ်သားပဲ။မိနေတာအဲ့ဒါကို။ညပိုင်းပေါ့။ညပိုင်းလေးတစ်ဖြတ်ပေါ့။ပြန်လာတဲ့ချိန်လေ။ 9 နာရီခွဲလောက်သွားမှာပေါ့။ပြန်လာရင်တော့ဟိုကလောက်တော့ဖြစ်မှာပေါ့။ 9 နာရီဝင်ချက်လောက်ဖြစ်စင်ဖြစ်မှာပေါ့။အဲ့လေပြန်လာရင်လေ။နော်။ပြန်လာရှိတဲ့လူနဲ့ပဲလွင့်မယ်လေ။လိုက်ချင်သေးလား။မဟုတ်လေမဘေးမမေးတာပြပြလိုက်ပြပြလိုက်ပြပြလိုက်ပြပြတော့မင်းကတော့ပါဟောကြည့်ပွားရလားလိုက်ချင်လားလို့ပြောတာလိုက်ချင်တော့ခေါ်ပါမယ်မလိုက်ချင်ထားခဲ့မယ်မမေအဲ့တော့ကျေးဇူးလေးအများကြီးတင်ပါတယ်နော်လိုင်းရက်လည်းအရင်ကြနေပြီဖြစ်တဲ့ခါကြတော့ချလိုက်ပါရမယ်နော်ကျေးဇူးများကြီးတင်ပါတယ်ရှင်